该有的人没进来，其他没吧？啊。这个嘞，现在不老好的地方在哪嘛 ？OK。OK。没进哪里？小太阳哪里啊？就这个吧。哦 ，OK。这个除了，那我比较的呀，那早在第二楼有几个，有不拉的几个啊？他在上面有几个？顾问那个，老板那个，都有过去。Okay。 老板家的，五百多年，我比较阿忠顾问。就像那太真正的阿土巴的人，阿土一样的，你说，现在不那好路。OK。老地地产的、老古宅地产的，现在那里地产还是高啊。咱们第二阿土的年嘛，现在还没修。没修。这次不是嘛？没有，就是阿土的。OK。那现在的我家里就现在，嘛，南郊阿三地屋现在还没修。Okay。 哪里人住的多高，这次我家了。哎呦，地他的白嘛，我们民山都阿在六年嘞，六年了，哎呀，都说遇到什么呀，六七年，哎呦，没记得，遇到多少多少报告了，哎呦，阿忠的年嘛，遇到这个不那条路，也要就是他比较白嘛 ，OK， 你事业的不啊，都遇到路嘛，阿你得去帮忙，人家都在，你家阿忠的年嘛 ，OK， 哎呀，你嘞，那对就地主看啥哟？看咱们了，第二周到不如就最起码你在哪里？我你在哪个？不是那个老干的，老干的叫嘛？你说假马骗你，假马骗你说，你说哎，那我就办，哎，那我就说，你不要把那玩意来再看一下了，老几百嘛，你说那个秋天了给你骗了啦，从那第二周来不提过呀？一个账户里卖了账户，一个卖了，算上不高呢，这是啥 ？OK， 不把嘞呀？我这边都滴了，路哪嘞？谁家去的？都没有，就是拿这个表情嘛嘞。就是那个尿你嘞，路表啊，我们老爸呗。好像哦，这个路哪嘞？都就是尿嘛。这个路哪嘞？都嘞表情是稀巴嘞。这个叫做吴忠义。不对我不讲的嘛要的嘛不对呀的嘛是的刚好没要的不过啊你的刚好没要的要的我呀好像是不过啊来来说了不要的呀的嘛来来来说了不要不就要的好像是的呀的嘛出来哈咱们都也脱退都不知道把它也脱退要死呀压死呀就都等你呀都烂嘛不好说的来说就可以压回来哎这路没压的路路不过啊来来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 来เนี่ยล่ะสรเจ้าสุเสกูทวงกูยุบนี่แหละมาแล้วก็ฮะไม่ยุบไม่นี่อยากกูไม่อยากกูสรไม่รู้เลยพอเนี่ยบ้ามันเล็ดสุก็ไม่อยากกูสรด่าจ๋าขึ้นมาพอรู้เปล่าพอด่าเอ้ไอ้รู้สรด่ากูจะไม่รู้แหละแค่แค่นี้มาพอรู้จะมาเนาะพอรู้สรลุงกูอ่ะจีไปเก่ท่องท่องไปป๋ารู้สรเนี่ยกูพุทธบาตาผิดอ่ะเลยรู้สรอนิถาเล็ดหลุดตายอ่ะไม่รู้ชื่อมันนะแกดูพุทธบาตาเตียรอดนอกไปงากูไปไล่ออกมากว่ารู้สรเนี่ยลุงกูอ่ะจุเป็ดเป็ดสีกงเลยไอ้ลูกก็เลยไปด่าแค่ๆขึ้นมาเว้ยคือทีนี้กูก็เลยตื่นย้อนสัตว์ลงไม่ได้ตัวนี้ชื่อจ้ะไอ้ย้อนสัตว์ลงไม่ได้ตัวนี้ชื่อเลยสรุปว่าซอบไอ้หนูอ่ะคลีกูเปล่าไล่ไปเลยดิเออตะเกลือเตียธรรมะเนี่ยคุณน่ะเตียธรรมะเนี่ยอีตุ้ยเนี่ยที่บวชเนี่ยที่กุฏันยาวะผู้ไปเชียงอ่ะบวชไปเปล่าจ้ะบาดเนี่ยไอ้บวชเนี่ยอีตุ้ยอ่ะที่ชาติขึ้นเออคือบวชสรุปว่าเมียอีตุ้ยบามาเมียอีเนี่ยหลบบามาเข้าใจมั้ยเมียอีตุ้ยอ่ะเลยสรุปแต่ตาเปลูนี่ตะเลตาตะมียะเปลูนี่ตะเลฮะตะมียะเปลูนี่ตะเลกูยะเนี่ยเปลูนี่ตะเลปี้เนี่ยเปลูนี่ตะเลถ้ายောင်းเห็นถ้าอีตุยะเปลูชื่อมาแหละญาติตุยะมั้ยเนาะเอ๊ะดิโลอะญาติอถุรีบ่าอภิตุยเนี่ยเอ๊ะดิโลอภิตุยไหนบ่าบ่าเนเนอตุยหนั่นเลยโหสรแล้วบอกออกมาเข้าใจป่ะแกขะเนี่ยไม่ตุยတော့หูเตียอถุโหลไม่ตุยတော့หูโหลสิงแกอตุยอ่ะยัดตามเข้าล่ะยัดตามอตุยยัดตามเลยสิงขะเนี่ยตะกูอ่ะอาကိုရစီဝါပိုင်းဆိုင်ရာជីဝါပိုင်းဆိုင်ရာလူမှုပိုင်းဆိုင်ရာတွေကိုအပြည့်တွေးနေတာတော့မှနိုင်ရောရှိမှာပဲကိုကမတွေးတော့ဘူးလို့ဆိုလို့ရှိရင်အဲ့ဒီမတွေးတော့တဲ့အကွက်တစ်ကွက်ကတဏှာကြီးဖြစ်တယ်ဆိုဒီတဏှာကြီးအတွက်ကတော့ဘယ်မှာနှံ့တော့ဘူးပြောရမှာပဲနော်ပြောလို့ရှိရင်တော့ကိုပါစိတ်နှံ့မှလူလောကကြီးလည်းအဖြစ်ဖြစ်မှာအခုကစိတ်ကိုမနှံ့အောင်ကိုပဲစိတ်ကိုရပ်ထားလိုက်ရပ်ထားလိုက်တော့အခါကျတော့ကျွတ်ကမနှံ့တော့ဘူးပြောရမှာမနှံ့တော့ဘူးဆိုရင်ဟောလူမှုမှာကျိုးပြတ်သွားမှာအကျိုးပြအောင်ဘယ်လိုနေရမယ်ဆိုလည်းမရဘူးလုပ်နေရင်တော့ကျိုးပြတော့မှာပဲအကျိုးပြတော့မှာပဲဆိုတော့ဒါနည်းနည်းအခက်အခဲရှိတယ်လို့ပြောရမှာပေါ့ဗျာ
ဒါလူတွေမှာဒါအခက်အခဲပဲဗျာလူတွေမှာအခက်အခဲပဲဆိုတာနှစ်ခုတော့မရနိုင်ဘူးဟေးလို့ပြင်ညာထားတယ်လို့ပဲမှန်ပါတရားလို့ရှင်တရားနောက်တာလိုက်ခဲ့ပြီးတော့တရားဟိုမှာသစ္စာမခံနိုင်ဘူးချိန်လည်းမင်းတို့နာတရားနဲ့တော့ဝေးရနေခဲ့ပြီးတော့လို့တရားကနေပြီးတော့ challenge လုပ်တယ်လို့ပဲဗျာနော်မှန်ပါအဲ့လိုပဲလူမှုဘဝလည်းပဲလူမှုဘဝကိုဒါတစ္ဆာခံတော့ဟေးလူမှုဘဝတစ္ဆာမခံနိုင်ဘူးဆိုရင်ဖြင့်တရားနဲ့တော့ဖြင့်ဆက်ဆက်မနေနဲ့တော့ပေါ့လေဒါအဲ့လိုမျိုးလို့ဒါဖြစ်ပါပဲဗျာ။အဲ့ဒါဆိုလိုတာကတော့အဲ့လိုမျိုးလို့ခင်ဗျားတို့တရားကိုအထောက်ကြတဲ့အပိုင်းမှာကိုယ်ဗုဒ္ဓဘာသာဖြစ်တော့လေတရားကလူလာမှာဟုတ်ဗျာ။ကိုယ်ဗုဒ္ဓဘာသာဖြစ်လို့တရားကိုလူလာရင်ခင်ဗျားမသိဘူးဗျာ။တကယ်။တရားမသိဘူးဟုတ်ကဲ့နော်။မှန်ပါ။အဲ့တရားမသိတော့ကျုပ်ကခင်ဗျားကိုငါတလုံးနဲ့ပြောချင်တယ်ဟုတ်နော်မှန်ပါခင်ဗျားဘုရားတပည့်လုံးမှာမဟုတ်လားမှန်ပါဗျာဘုရားတပည့်လုံးမှာဘုရားတပည့်လုံးရဲ့ယူကဘုရားစကားကိုနားထောင်ရတယ်ဗျာမှန်ပါဟုတ်နော်ဘုရားစကားကိုနားထောင်နေဆိုတာဘုရားကဘာစကားပြောခဲ့ရုံဟုတ်တယ်မင်းတို့ဟုတ်နော်မှန်ပါဘာစကားပြောခဲ့ရုံဆိုဟုတ်တယ်မင်းသိတိချင်မှသိမှာနော်မှန်ပါဗျာငါ့ကိုဘာမင်းပြောခဲ့ရုံငါ့အတွက်ဘုရားဘာမင်းပြောထားခဲ့ရုံဆိုတာသိချင်မှသိမှာနော်မှန်ပါတကယ်တော့ဘုရားကသူ့တပည့်တွေအားလုံးအတွက်သူ့ရဲ့ဒီတပည့်ဘုန်းကြီးတွေနဲ့တရားဓမ္မတွေအားလုံးအတွက်သူပြောခဲ့တာဟာตะคนแน่ชื่ออ่ะเนาะဟုတ်เนาะตะคนแน่ပြောခဲ့တာเนาะအဲ့ဒါပါလဲလို့ဆိုချင်းအရိယတစ္ဆာတရားနိုင်ဆိုကြပါဟုတ်เนาะအရိယတစ္ဆာတရားလည်းပြောခဲ့တာเนาะတခြားဘာမှတူမပြောခဲ့ဘူးလို့ပြောอ่ะမှန်ပါဗျာမပြောဘူးအရိယတစ္ဆာတရားဒီစကားတွေအကုန်လုံးဘုရားရဲ့ဟောထားခဲ့တဲ့ဓမ္မခန္ဓာ7400ဆိုတာတွေအကုန်လုံးကိုချုံလိုက်ကျုံလိုက်လို့ရှိရင်အရိယတစ္ဆာတရားတစ်ခုတည်းကိုပဲရမှာเนาะအဲ့တော့အရိယတစ္ဆာတရားကိုမင်းတို့ကျင့်သုံးကြလို့ဆိုတာမျိုးကိုအဥဒင်းဝင်းကိုလည်းပြောခဲ့တယ်ကျုပ်တို့ကိုလည်းပြောခဲ့တာနော်ဟုတ်နော်အဲ့တော့ဥဒင်းဝင်းတို့အရိယတစ္ဆာတရားကိုကျင့်သုံးကြလို့ပြောခဲ့တယ်ကျုပ်တို့ကိုလည်းပြောခဲ့တယ်နော်အဲ့တော့ကျုပ်တို့ကအရိယတစ္ဆာတရားကိုကျင့်သုံးကြလို့ဆိုလို့အရိယတစ္ဆာတရားသိလားလို့ကျုပ်တို့မေးရမှာပေါ့ဗျာနော်အရိယတစ္ဆာတရားသိလားလို့ဆိုတော့ဥဒင်းဝင်းကအရိယတစ္ဆာတရားမသိသေးဘူးလို့ပြောရမှာနော်ကဲမသိသေးဘူးနဲ့ဥဒင်းဝင်းကနေပြီးတော့အားထုတ်ပြီဟုတ်နော်ဥဒင်းဝင်းဘာလို့တာတုံးလို့မေးရင်အာငါအရိယတစ္ဆာတရားသိအောင်အားထုတ်တာဘာလို့ဥဒင်းဝင်းဖြေမှာနော်ရသော်ဗျာဘယ်လိုပြောဆိုအရိယတစ္ဆာတရားသိအောင်ဟာအားထုတ်ရမှာလားအရိယတစ္ဆာတရားသိပြီးမှအားထုတ်ရမှာလားလို့ဒီလေကုန်းနှခုံးကိုကျုပ်တို့ဘုရားဘာသာတရားသိရှိစေကလေးပြန်ပြီးမေးကြည့်ရမယ်ဗျာဟုတ်နော်အရိယတစ္ဆာတရားသိအောင်အားထုတ်ရမှာလားအရိယတစ္ဆာတရားသိပြီးမှအားထုတ်ရမှာလားဟုတ်နော်ဘယ်လိုလားတော့ခင်ဗျားဒီကနေမိထီလာကိုတားမယ်ဆိုတော့မိထီလာမျိုးကိုခင်ဗျားမသိဘူးပေါ့ဗျာမသိဘူးလို့ဆိုလို့ရှိရင်မိထီလာဘယ်လိုတွားရတယ်လဲမသိဘူးလို့ဆိုလို့ရှိရင်ခင်ဗျားဘာလို့ရမျိုးညွန့်ကိုရရအောင်လုပ်ရမလဲဟုတ်ပါဘူးမျိုးညွန့်ရပြီးပြီဆိုမှဩဒါကတော့ဘယ်လမ်းဘယ်ရောက်တယ်ဘယ်လမ်းဘယ်ရောက်တယ်လို့သိပြီးပြီဆိုမှခင်ဗျားတွားလို့ရမယ်နော်မှန်ပါဗျာတကယ်လို့ခင်ဗျားအဲ့လိုမျိုးညွန့်ကိုမရဘူးလို့ဆိုလို့ရှိရင်တော့တွားလို့ရမှာမဟုတ်ဘူးနော်မရပါဘူးအဲ့တော့ဗုဒ္ဓရဲ့တပည့်ဖြစ်တယ်လို့ဆိုတာလည်းပဲအဓိကအရိယတစ္ဆာတရားကိုသူတို့ဗုဒ္ဓဘုရားဖော်ခဲ့တာဗျာဟုတ်နော်သူတို့ဘုရားဗျာဘာလို့ခဲ့တာလဲလို့မေးရင်အရိယတစ္ဆာတရားကိုပေါ်ခဲ့တာနော်အဲ့ဒီအရိယတစ္ဆာတရားပေါ်ချက်ကိုသူတို့ကိုပေးတယ်ဟုတ်နော်ပေးပါတယ်သူတို့ကိုပေးတဲ့အခါကျတော့သူတို့ကနေပြီးတော့နားကြားနားထောင်ရတယ်ဟုတ်နော်ပါပါဗျာအဲ့ဒီလိုနားထောင်ရတဲ့အတွက်သူတို့ကသူ့တစ်ခဲဖြစ်တာနော်သူကနေပြီးတော့အရိယတစ္ဆာတရားပေးချက်ကိုသူတို့ကနားမထောင်ဘူးဆိုလို့ရှိရင်ဟုတ်နော်အဲ့ဒါကိုသူပေးရဲ့ပေးချက်ပြောချက်ကိုနားမထောင်ဘူးလို့ဆိုလို့ရှိရင်ตุลาน่าเท่านั้นมาหมดเว้ยตุตะแบ่ไม่ผิดหูบ่เปียเนาะผิดแล้วผิดหูบ่เออဥเตวินอ่ะกูอ้าทุบนี่ซะแล้วยาอ้าทุบได้ไอ้คาเจ้ามาဥเตวินอ่ะนี่ปิ๊ดอริยะติสสารเตยติ่มั้ยซะแล้วยาติ่มั้ยสิงดาพญาตะแบ่ผิดหูเนาะဥเตวินบารู้รู้สิรู้สิงพญาပြောได้อริยะติสสารเตยกูติปี้มาอ้าทุบตาหมดเว้ยเนี่ยဥเตวินอ้าทุบแล้วဥเตวินอ่ะဥเตวินติลาดาเลยย่อมาครับครับเออไอ้รู้สิรู้สิงဥเตวินอ่ะดาพญาเนี่ยตะแบ่หมดผู้ผิดตามาหรือดูย่อมาเนาะครับดาเลียအပြောသိမ့်နေတဲ့သာသနာတော်ထဲမှာအပြောသိမ့်နေတဲ့စကားလေးတစ်လုံးတော့မှန်ပါဗျာဒါလေးကသိအပြောနေလွန်းတဲ့ဟာလေးဖြစ်တဲ့အတွက်ဒါကျုပ်တို့ပြီးပြီးတတ်တာဥဒိဝင်းကိုပြောပေးနေတာလို့ဒီလိုမှန်တော့မှန်ပါဗျာဆိုလိုတာကတော့ဥဒိဝင်းရေအရိယတစ္ဆာတရားဆိုတာကျုပ်တို့ဖျားမှာခေါ်ခဲ့တာဖြစ်တယ်ဘယ်လိုမှခေါ်နိုင်ဘူးလောကကြီးထဲမှာအရိယတစ္ဆာတရားဆိုတဲ့အရာကိုခက်ခက်ခဲခဲနဲ့ပေါ်ထုတ်နိုင်တာကျုပ်တို့ဖျားတယောက်တည်းရှိတယ်ကျုပ်တို့ဒီလောကမှာတော့အဲ့တော့ကျုပ်တို့ဖျားခေါ်ခဲ့တဲ့ဟာကိုကျုပ်တို့ကနေပြီးတော့နာရတယ်ဘယ်ဟာဒုက္ခတော့ဘယ်ဟာတမှုတရားတော့ဟာဘယ်ဟာနိရောဓတော့ဟာဘယ်ဟာမေတ္တာတော့ဟာ ਨੇ သူပြောခဲ့ချက်တွေကိုကျွတ်ကနေနာရတယ်နော်အဲ့ဒီနာရမှာဟာဒီလိုဆိုရင်သူ့ပွားရမယ့်တစ္ဆာကိုပွားမယ်ကွာသူ့အတိခံရတဲ့တစ္ဆာတွေကိုတည်အောင်လုပ်မယ်ကွာအဲ့တို့တခါလဲပယ်ရမယ့်တစ္ဆာတို့ပယ်မယ်ကွာသူ့ဆိုင်ရမယ့်တစ္ဆာတို့ဆိုင်မယ်ကွာလို့အဲ့လိုမျိုးလို့ဖြစ်ရမှာမဟုတ်လားဗျာအဲ့ဒီတစ္ဆာကိုတောင်ကျွတ်ကမသိဘူးလို့ဆိုလို့ရှိရင်တစ္ဆာသိခြင်းလို့အာထုတ်နေပါတယ်လို့ဆိုတာ
ม่โดรู้อยู่ที่เดียวอ่ะเนี่ยเนาะครับแต่แกรู้ตีกินรู้อาถุเดสว่าတော့อาถุรู้ตีบาดีเว้ยเจ้าว่าอูเนาะเนี่ยอาถุรู้ตีบาดีเพียงดาพยาบอกแกรู้ตีดาล่ะกูอ่ะกูตีดาล่ะเลยสู้กูอาถุรู้ตีดากูอ่ะกูตีดาบ่เนี่ยเนาะไอ้รู้สู้ยังกูอาถุรู้ตีดากูอ่ะกูตีดาเพียงไอ้รู้ตีได้ดูฮะพยาตะเป้ผุปูยะครับเนาะพยาตะเป้ผุปูบาดีรู้สู้ยังกูแล้วแม้พุทธะเว้ยรู้บอกมาบ่ตะโกปิสิกะพุทธะเว้ยรู้บอกมาบ่เนี่ยไอ้รู้สู้တော့ဥဒေဝင်ကပြည့်စည်ကဗုဒ္ဓဖြစ်ချင်တာလားဗုဒ္ဓဖြစ်ချင်တာလားဗုဒ္ဓတာဝကဖြစ်ချင်တာလားလို့ပြီးရင်ဗုဒ္ဓတာဝကဖြစ်နေပဲကိုကနေပြီးတော့ဒါတကယ်ကျွတ်တန်းဝင်ချင်တာမဟုတ်လားဗျာအဲ့တော့ကိုကနေပြီးတော့ဗုဒ္ဓတာဝကဖြစ်နေကိုကနေအာထုတ်နေတာဆိုလို့ရှိရင်ကတော့ဖြင့်သူတရားကိုအာထုတ်တဲ့အခါမှာသစ္စာတရားကိုသိအောင်ရင်လုပ်ပါလို့ဥဒေဝင်ကဒီလိုပြောရမယ်ဗျာနော်ပါဗျာသူဟောခဲ့ဟောကြားခဲ့တဲ့အတိုင်းသစ္စာတရားကိုနားလည်နေအောင်ဥဒေဝင်ကနေပြီးတော့ဒါကြားပါလို့ဒီလိုပြောရမှာနော်မှန်ပါဗျာတကယ်လို့များဥဒေဝင်ကသူဟောကြားခဲ့တဲ့အတိုင်းခင်ဗျားနားလဲပြီးမသွားသေးဘူးလို့ဆိုလို့ရှိရင်အမထုတ်ပါနဲ့ဒီလိုပြောရမှာနော်မှန်ပါဗျာအာထုတ်တာဘာလို့လို့အာထုတ်ရမှာတော့ဆိုလို့ရှိရင်သစ္စာတရားသိအောင်အာထုတ်ရမှာနဲ့သူပြောကြမှာမဟုတ်လားဗျာပြောကြတော့ဟာငါကသစ္စာတရားသိရအောင်ငါအာထုတ်လို့ငါသိရအောင်ငါကဘုရားလားဘုမငါပြည့်စုံကဗုဒ္ဓလားလို့ဒီလိုပြန်ပြောရမှာမဟုတ်လားဗျာအဲ့တော့ငါကသိအောင်အာထုတ်ရမယ်လို့ဘုဟုဟာဟုတ်နော်ငါတိပိဒါဟာကိုရှိလာအောင်ဒါအားထုတ်ရဖို့တူတယ်ဟုတ်နော်တကယ်တော့တိပိဒါကဘုဒ္ဓဘာသာတိရမှာဆိုရင်ဘုရားပြောလို့တိရမှာပေါ့ဗျာအဲဘုရားပြောလို့တိထားပိဒါဟာကိုရှိတော့ညာအားထုတ်ရမှာနော်မှန်ပါအဲ့တော့အဲ့လိုဘုရားရဲ့တပည့်လုချင်လို့မလို့အားထုတ်တဲ့အခါမှာဘုရားဟောတဲ့တစ္ဆာတရားလည်းကိုတိပိဒါမဟုတ်ဘဲနဲ့ကိုကနေတော့အားထုတ်ပြီလို့ဆိုတဲ့အခါကျတော့ဒါမလို့ကောင်းတာတော့လုပ်တယ်လို့ပြောရမှာမဟုတ်လားဗျာဘလို့ကောင်းတာတွားလုပ်တယ်ဆိုတာအထုတ်ဖို့ရန်အတွက်ကိုဖြင့်ဘာမှဒါဘလို့လုံကောင်းတဲ့အနေထားမရှိဘူးတော့ဗျာအဲ့လိုဖြစ်ကြတဲ့နဲ့ကိုကတွားပြီးတော့လုပ်ပြီလို့ဆိုလို့ရှိရင်အခုနပြောရဲကွာကြမမျိုးဒါဥဒေမင်းရင်ဆိုင်ရပါဗျာမှန်ပါခုနပြောရဲကွာကြမမျိုးဆိုတာကိုကလူမှုဘဝထဲမှာနေနေတာဟုတ်နော်အတရားဓမ္မဆိုတာလည်းပဲကိုကိုဆွဲခေါ်သွားနေပြီနဲ့တရားဓမ္မပဲကိုလိုက်သွားလို့ရှိရင်လည်းလူမှုဘဝဟာပြီးတော့ထွက်သွားတော့မယ်ဟုတ်လားဗျာလူမှုဘဝဟာထွက်သွားလို့ရှိရင်လည်းကိုကလူမှုဘဝနဲ့ကျွတ်လွတ်သွားမှာလားဟုတ်လားဗျာဒါအဲ့ဒီလိုနဲ့ဟောလူမှုဘဝတစ်ဖက်တရားဓမ္မတစ်ဖက်နဲ့ကိုကနှစ်ဖက်မျှပြီးဆွဲနေတာမျိုးကိုတင်းနေအောင်ကိုကခံရတယ်လို့ပြောကြတယ်ဗျာနော်မှန်ပါဗျာအဲ့ဒါဘာလို့လို့ခံရတာတုံးလို့မေးလို့ရှိရင်ကိုကအားထုတ်ရမယ့်အနေထားမဟုတ်ဘဲနဲ့သွားအားထုတ်လို့ဒီလိုပြောမှာဗျာမှန်ပါဟုတ်လားဘာလို့လဲဆိုတော့ဥဒိဝင်ကအဲ့ဒါအားထုတ်ရမှာမဟုတ်ဘူးအားထုတ်ရမှာမဟုတ်ဘူးလို့ဆိုတာဥဒိဝင်ကတိအောင်လုပ်ရမှာတိအောင်ဟောတိအောင်လုပ်ရမယ့်ဟာကိုတိအောင်မလုပ်ဖဲနဲ့ကွာနေပြီးတော့အာထုတာကိုအရင်သွားလုံးမိတာမဟုတ်လားဗျာမှန်ပါဗျာအဲအာထုတာကိုသွားလုံးမိတဲ့အခါကျတော့မတိသေးသေးနဲ့သွားအာထုတ်ပြီလို့ဆိုတဲ့အခါကျတော့ဟောဒါတက်တာတက်တာလို့သူပြောမှာမဟုတ်လားဗျာမှန်ပါဗျာအဲ့တော့ဥဒေဝင်ဒါကိုကျွတ်တူကနေရောချုပ်ပြီးပြောလိုက်မယ်ဆိုရင်ဥဒေဝင်ဟာအာထုတ်ခြင်းတယ်ဆိုရင်ဟုတ်တော့မှန်ပါဗျာနံပါတ်1သိအောင်လုပ်ပါဟုတ်လားဘုရားဟောထားတဲ့အရိယတစ္ဆာတရားကိုနားလည်နေအောင်လုပ်ပါဘုရားဟောထားတဲ့အရိယတစ္ဆာတရားကိုနားကိုလဲနေတဲ့အဖြစ်ကိုရောက်ပြီလို့ဆိုရင်တော့ဟုတ်ကဲ့ဘေဟာကိုပြအောင်လုပ်ရမှာဘေဟာကိုငါပိုက်ချပြီးတော့ပြအောင်လုပ်ရမှာဘေဟာကိုငါပေးရမှာဘေဟာကိုငါဆိုက်ရမှာဆိုတာဥဒေဝင်မြေကုန်ကားချက်ကိုကောင်းကောင်းသိသွားလိမ့်မယ်နော်အဲ့လိုသိတဲ့အခါကျတော့အခုမှတော့ကိုလမ်းလျှောက်တော့မှာပေါ့ဟောဆိုဘုရားရဲ့လမ်းညွန်ကိုဥဒေဝင်ကရနိုင်ပြီအခုတော့ဘုရားရဲ့လမ်းညွန်ကရပါတယ်လို့အများကြီးကြည့်နေတယ်ဆိုရင်လည်းပြပြကြတာလမ်းညွန်ခဲ့တဲ့အရိယသစ္စာတရားဥဒေဝင်မသိမသိတာကြောင့်ပဲဥဒေဝင်ကအရိယသစ္စာတရားသိခြင်းကိုအားထုတ်ရောဗျာအားထုတ်တဲ့အခါကျတော့အရိယတစ္ဆာတရားသိအောင်အားထုတ်ရတာမဟုတ်ဘူးအရိယတစ္ဆာတရားသိပြီးမှရှိအောင်အားထုတ်ရတာဖြစ်မှာပါဗျအခုတော့အရိယတစ္ဆာတရားသိရင်လို့ဆိုပြီးတော့အားထုတ်ကြတော့အားထုတ်ရတဲ့ရှင်ဘောတာပေါ့ဘောတာရင်လည်းမကဘဲနဲ့ဥတိပုလေလည်းဖြစ်ကုန်ပါဗျာကိုလူမှုဘဝနဲ့မပြေလည်ဘူးလို့ပြောရမှာပေါ့ဗျာအဲ့တော့အဲ့လိုမျိုးလို့ဖြစ်တာဟာတော့ဖြင့်ဘုရားရဲ့တပည့်နေရာမှာမရောက်သေးဘဲနဲ့အဲ့ဒါသူပြောချက်ခင်ဗျားတို့ဘယ်လောက်ရလို့လဲလို့မေးရတာမဟုတ်လားဗျာမှန်ပါဗျာသူပြောချက်မရဘူးလို့ဆိုလို့ရှိရင်ဖြင့်သူတပည့်မဖြစ်သေးဘူးလို့ပြောရမှာနော်မဖြစ်သေးပါဘုရားရဲ့တပည့်နေရာမှာမရောက်သေးဘဲနဲ့ခင်ဗျားတို့ကအားထုတ်ကြတဲ့အခါကျတော့တကယ်ဘုရားကိုယ်တိုင်တပုတ်တကယ်ကြီးဒုက္ခရာကြိယာတွေအထက်ထက်ကျင့်ပြီးမှရပါတယ်လို့ဆိုတဲ့အရိယသစ္စာတရားကိုခင်ဗျားတို့ကကိုယ်တိုင်အားထုတ်ပြီးရကျင်တာလို့ဆိုတော့ခင်ဗျားတို့ကဘယ်လောက်လူဆုံးကောင်းလို့လဲလို့မေးရမှာပဲမဟုတ်လားမှန်ပါဗျာခင်ဗျားတို့ကလူဆုံးကောင်းလို့နေတာလို့ပြောရမှာပဲနော်ဟုတ်သူဘုရားကလူဆုံးကောင်းဟုတ်တော့လားသူတော်မှလူဆုံးကောင်းတော်မှအယုံ့ဘောအရေးပြင်းအောင်တေဂာနီအဖြစ်အားထုတ်ရတာနော်လူဆုံးကောင်းတော်မှနော်အဲ့ဒီကူတော်တေဂာနီအဖြစ်အားထုတ်ဒါတော်မှအဲ့ဒါတွေကိုတခါတော့စွန့်ပစ်ပြီးမှနောက်ထပ်တခါလေးမတော်တဆလေးနဲ့သူရလာတာလို့ပြောပြောရမှာနော်ဒါအဲ့တော့ဆိုလိုတာကတော့ခင်ဗျားတို့ကဘယ်လောက်လူဆုံးကောင်းမို့လဲလို့ပြောရမှာပါနော်
ม่ยาขึ้นไหนมีล่ะที่ว่าขึ้นไหนมีล่ะตาขึ้นไหนมีล่ะบ่เอาล่ะเนาะผู้มาแต่คาเลยไม่ยาดิตาดิที่ว่าดิเลยไม่กล้าอึ้งดิคือที่นั้นมาขึ้นแก่ล่ะเนาะเออนี่โหลนี่โหลขึ้นแก่อยู่ซ้อมกองมายาได้อริยะติสาเตียโหခင်ဗျားတို့ကအားထုတ်ပြီးရခြင်းတယ်လို့လို့တော့ညာလူစုံကောင်းချီရကိုထပ်ကြည့်ရမရောက်ဘူးလားရောက်ပြီပါအဲလူစုံကောင်းချီရတိုင်းကြည့်ရရောက်တယ်လို့ပြောရမယ်ဗျတိုင်းတော့လေခင်ဗျားတို့တော့ခံရပြီပေါ့ကိုယ်လည်းလူစုံကောင်းမဟုတ်ပဲနဲ့လူစုံကောင်းချီရသွားတိုက်ကြည့်တဲ့ခါကျခင်ဗျားတို့ပေါ့လူပြောရမှာလားနော်အဲ့တော့ခင်ဗျားတို့ကအဲ့ဒီလူမျိုးအခုကြုံပြောတဲ့ဇာတ်ကားကိုသိရပြီကလားဟေးတို့ကလူစုံကောင်းမဟုတ်ပဲနဲ့လူစုံကောင်းလုံးမိရဖြစ်သွားလို့တို့အခုကြောင်ကြောင်ဖြစ်တာမှန်ပါဒါလေးကိုမှတ်ချက်ချပါဒါလေးမှတ်ချက်ချပြီးတို့လူဆုံးကောင်းချီရကိုတားတိုင်ရမှာမဟုတ်ဘူးဟာလူဆုံးကောင်းရတို့နီးခံရအောင်ပါဟုတ်နော်လူဆုံးကောင်းရနီးခံရအောင်ပါဆိုတာကလူဆုံးကောင်းဖြစ်တဲ့ဗုဒ္ဓရှင်မြတ်ဆရာနေပြီးတော့သူဟောကြားထားတဲ့သစ္စာချက်ကိုညနားလည်အောင်နားထောင်အောင်ပါလို့ဘယ်လိုဆိုလိုတာနော်အဲ့ဒါနားလည်ပြီးမှခင်ဗျားတို့လုပ်ခဲ့ရမယ်နော်လုပ်လို့တော့အဲ့ဒီနားလည်တာပြောင်းဟုတ်နော်ကျုပ်ကရတိတိထာရဓမ္မဆက်ကဓမ္မဆက်ကဘောဓနာတုတ်တံဆက်မှာပြောတယ်ဗျဟုတ်နော်ဒုက္ခသစ္စာကိုသစ္စာညာဖြစ်နေတဲ့သူမျက်စီတွေပေါက်လာတယ်တဲ့ပညာတွေပေါက်လာတယ်အလင်းတွေပေါက်လာတယ်တဲ့ဟုတ်နော်ဒုက္ခသစ္စာကိုသိစ္စာညာဖြစ်နေတဲ့သူမျက်စီတွေပေါက်လာတယ်တဲ့အလင်းတွေပေါက်လာတယ်တဲ့ပညာတွေပေါက်လာတယ်တဲ့သမုဒယသစ္စာကိုသမုဒယသစ္စာဖြစ်နေသူမျက်စီတွေပေါက်လာတယ်ပညာတွေပေါက်လာတယ်အလင်းတွေပေါက်လာတယ်นิโรธทิสสะကိုทิสสะญาณဖြစ်နေသူမျက်စီတွေပေါက်လာတယ်ปัญญาတွေပေါက်လာတယ်ลิ้นတွေပေါက်လာတယ်ไวกะทิสสะကိုทิสสะญาณဖြစ်နေသူမျက်စီတွေပေါက်လာတယ်ปัญญาတွေပေါက်လာတယ်ลิ้นတွေပေါက်လာတယ်ဒီทิสสะญาณนี่သူยินပေါက်อ่ะไอ้ทิสสะญาณนี่ပေါက်ပြီးมาဘယ်လိုဆိုไวกะทิสสะကိုบาလုံးမတုံးဒုက္ခทิสสะကိုบาတုံးฉะမတုံးตมุริยะทิสสะကိုบาတုံးฉะမတုံးนิโรธทิสสะကိုบาတုံးฉะမတုံးတော့ तू အဲ့ဟာမှာမှာနောက်မှာတည်ရတာเนาะအဲ့ဆိုရတော့အဲ့လိုနောက်မှာတည်ရတာဖြစ်ပါရဲ့တဲ့ဥတည်ဝင်ကအခုအားတွေကကျင့်နေပြီဆိုတော့ဗျာဟုတ်တော့ကျင့်နေပြီဆိုဒီဘာတိလို့ကျင့်တာတော့တရားရဲ့မှန်ချက်ကိုတိလို့ကျင့်တာတော့မသိမသိဘူးဟုတ်လားဘာမှမသိပဲနဲ့ကျုပ်တို့ကကျင့်ပြီလို့ဆိုတော့ဒီလိုမမောရင်ဘယ်သူမောမှာလဲဗျာအဲ့တော့ဥတည်ဝင်ကျုပ်ပြောတဲ့စကားနည်းနည်းရှင်းသွားပါပြီဟုတ်နော်ခင်ဗျားနားလည်ရမှာကတော့ဟုတ်နော်ခင်ဗျားနားလည်ရမှာကတော့ခင်ဗျားတရားဓမ္မတွေကိုမြတ်နိုးတယ်ကိုဗုဒ္ဓရှင်မြတ်ကိုကိုယ့်ရဲ့ဥတော်လမ်းညွန်ဖြစ်နေကိုကထားတယ်လို့ဆိုခဲ့ရင်ခင်ဗျားသစ္စာတရားကိုသိအောင်မဲ့နာကြတဲ့လုပ်ငန်းကိုများများလုပ်ပါဟုတ်ကဲ့နော်မှန်ပါဗျာအမထုတ်လိုက်ပါနဲ့အိုးဒီလိုပြောရမှာပေါ့ဗျာနော်မှန်ပါတကယ်လို့ခင်ဗျားအားထုတ်ရင်တော့ဘာလို့ကိုအားထုတ်တာလဲမသိသစ္စာသိအောင်အားထုတ်တာ ਨੇ ဆိုတော့သစ္စာအားထုတ်လို့သိရမှာဗျာအားထုတ်တာ ਨੇ သိလို့မရဘူးဗျာဟုတ်လားဘာလို့ဆိုသစ္စာသိဖို့ရန်အတွက်အချက်၄ချက်လိုတယ်လို့ပြောတယ်ဗျာပထမတစ်ချက်ကတပ်ပုရိသတံဒေဝသစ္စာသိတဲ့တပ်ပုရိသ ਨੇ ပေါင်းမိပါစေဟုတ်နော်တော့တဒ္ဒမတဝနာအဲ့ဒီသူ ਨੇ ပေါင်းပြီးုံနဲ့မပြီးသေးဘူးတဲ့အဲ့ဒီသူကတရားနာမိပါသေးတယ်ဟုတ်နော်ဟာပေါင်းပြီးပြီးတရားနာမိတာ ਨੇ မပြီးသေးဘူးတဲ့နောက်တစ်ခုကပါရောနေတော်မနတိကာရသူပြောတဲ့စကားလုံးနေဟာဘယ်ဟာတွေဟုတ်တုံဘယ်လိုတွေဟုတ်တုံဆိုတာကိုထင်ကျင်ပြီးပါသေးတယ်နောက်ဟာပေါင်းပြီးပြီးတရားနာမိပြီးသူပြောတဲ့စကားတွေလည်းဟုတ်တာတွေကြီးပဲလို့ဆိုတာထင်ကျင်ပြီးပြီးဆိုယုံနဲ့များတရားသိပြီလားသစ္စာသိပြီလားလို့ဆိုရင်မသိသေးဘူးတဲ့အဲ့ဒါတွေကိုအားလုံးကနေပြီးတော့ပေါင်းပြီးလို့ပေါင်းစုပြီးတော့ရှင်ကျင်လိုက်တဲ့အခါမှာတတ္တမဟုတ်တဲ့ဓမ္မတို့ဓမ္မပฏิပတ်တိဆိုတော့ဩဒါဟာတော့ရှင်ဓမ္မဟုတ်တာပဲဆိုပြီးတော့သူအဲ့ဒီလိုမျိုးလို့ပြီးသွားတယ်တဲ့ဒါနာကြားခြင်းနဲ့ပြီးရတယ်နော်အဲ့ဒီလိုမျိုးလို့အချက်၄ချက်နဲ့မှသူတစ္ဆာတရားကိုသိမယ်လို့ဒီလိုမျက်စောက်ဖျားဒီလိုဟောခဲ့တဲ့ဒါရှိတယ်ဗျာဒါဟုတ်လားအဲ့တော့ကိုကနာကြားခြင်းနဲ့မှသိရမယ်တစ္ဆာတရားကိုနာကြားခြင်းနဲ့မဟုတ်ဘဲနဲ့အားထုတ်ခြင်းနဲ့ပြီးအောင်လုပ်တယ်လို့ဆိုတော့ဒါလူစုံကောင်းကိုတွားပြီးတော့ခြေရာချင်းထက်ကြည့်တာဗျာခြေရာချင်းထက်ကြည့်တော့ကိုကသူ့လိုမှရှိတာမှမဟုတ်တာလို့ဆိုတော့မဟုတ်ပြီပေါ့ဗျာဒါဟုတ်နော်အဲအဲ့လိုမျိုးဖြစ်တာလို့ဒါဥတ္တဝင်းနားလည်သေးပါလို့ပြောရမယ်နော်အဲ့တော့ဥတ္တဝင်းကတကယ်ပဲကိုဗုဒ္ဓဘာသာကိုလည်းယုံကြည်တယ်ကိုဗုဒ္ဓဘာသာကဥဆောင်လမ်းညွန်ချက်ကိုလည်းပဲကိုကနေပြီးတော့တတိယမတိန်နာခံတယ်လို့ဆိုရင်ဟုတ်နော်ဘုရားမထုတ်ပါနဲ့ဘယ်လိုပြောရမလဲအမထုတ်ပါနဲ့ဆိုတာအမထုတ်စီခြင်းလို့အမထုတ်ပါနဲ့လို့ပြောတာမဟုတ်ဘူးတရားအထုတ်ခြင်းဖြင့်တော့ဖြင့်အဲ့ဒီအရိယသစ္စာတရားဆိုတာကတိလာမှာမဟုတ်ဘူးလို့ဒီလိုဆိုတာဟုတ်နော်အထုတ်ခြင်းဖြင့်တိလာတယ်ဆိုတာကခုနကခေါင်းဆောင်ဖြစ်တဲ့မြတ်စွာဘုရားတို့လိုသိစိတ်ကဗုဒ္ဓတို့လိုပုဂ္ဂိုလ်တွေမှာမှဖြစ်တာဟုတ်နော်အခုကကျုပ်တို့ကမြတ်စွာဘုရားလုံးမဲ့လူလည်းမဟုတ်ဘူးသိစိတ်ကဗုဒ္ဓလုံးမဲ့လူလည်းမဟုတ်ဘူးမြတ်စွာဘုရားရဲ့တပည့်သားလုံးမဲ့လူဆိုတော့မြတ်စွာဘုရားကပေါ်ထားတဲ့ဒီသားဖြစ်လို့ပေါ်နေတဲ့အရိယသစ္စာတရားကိုခင်ဗျားမြတ်စွာဘုရားကြီးကနေတဆင့်ခံပြီးသိအောင်လုပ်ပါဟုတ်နော်မြတ်စွာဘုရားကြီးကနေပြီးတော့အဆင့်ဆင့်
ยောက်ลาได้ที่พอเปล่าณีได้ปกโกนี่จะนี่ทะชินบ่เนี่ยเค้าเนี่ยอริยะเทศะเตียาก็ตีอ๋องลงป่ะไอ้อริยะเทศะเตียาก็เค้าเนี่ยตีบี้ลุสวยเนาะเค้าเนี่ยเตียาก็တော့เบมามาเค้าเนี่ยไต่ชานี่มาพุ๊ดออกลงมาเว้ยล่ะเพราะฉะนั้นกูตีด่ากูลงมาเว้ยกูตีด่ากูลงอยู่ซุเตียาပြောด่ากูตีด่าดิกูอ่ะแล้วกูพอลูกกูตีด่าไม่เข้าหูเนาะเตียาပြောเยอะลูกกูตีด่าไอ้นี่ขาใจเนาะลงดิไต่ชาละชานี่หุเนาะไอ้หลุမျိုးด่าอุติวินทรงแฟ่ไหนบาดิลูกကျုပ်တို့ပြောဆိုစကားနေပြီးတော့ဒါဆန္ဒပြုရကြနော်ဒါလေးပဲဥတည်ဝဲရနေပြီးတော့ကြည်နှက်ထိုင်နေဆိုရင်ဒါတို့လုံးချိန်တော့ခေါ်ပြီးနော်ပြီးတော့လည်းလျှောက်ပါတယ်ဟုတ်ကဲ့တရားကိုခုနသစ္စာတရားတူအောင်ပြီးတော့လုံးဝမဲ့ဘိုင်မှာပြီးတော့ဓာယုံတက်တက်လည်းမတရားဘူးဟုတ်ကဲ့ဓာယုံတက်တက်ဆိုဓာယုံလေးနဲ့တော့မရဘူးပေါ့မှန်ပါဓာလို့ရတဲ့ဟာလေးကိုကိုချင်းချင်းရချင်းရပါချင်းချင်းနေဆိုတာဥပမာကြပြာတစ်ခုကိုဥတည်ဝင်ဖတ်မယ်ပေါ့။ကြပြာတစ်ခုဖတ်မယ်ဆိုရင်အဲ့ဒီကြပြာတွေကစကလုံးလေးတွေကိုဥတည်ဝင်တိအောင်ချင်းချင်းရလိမ့်မယ်။ဒါဘယ်လိုလေးလဲဟာဒါဒီလိုလေးလားဟာပေါ့ဗျာ။အဲ့ဒီလိုချင်းချင်းရလိမ့်မယ်။အဲ့ဒီလိုချင်းချင်းနာရီများလို့တလုံးချင်းတိပြီလို့ဆိုတဲ့ခါကျသူတို့ပေါင်းပြီးတော့အကုန်လုံးစုပြီးတော့ချင်းချင်းရလိမ့်မယ်။အဲအဲ့ဒီလိုမျိုးလို့နာယုံနဲ့တော့မပြီးဘူးချင်းချင်းရမယ်။ချင်းချင်းယုံနဲ့လည်းမပြီးဘူးချင်းချင်းနာကနေပြီးတော့စုလိုက်လို့ခုနအရိယတစ္ဆာချက်ထွက်လာတဲ့အချိန်ဒီပေါ့ဗျာအဲလိုလောက်ရမယ်လို့သူပြောရမှာဒီချက်ကိုအဓိကထားပြီးတော့ဒီလိုအချိန်မျိုးပြီးလာတဲ့ပိုင်းကျတော့တစ္ဆာ၄ပါးလုံးဒီမှာဒီလိုအားထုတ်တဲ့ပိုင်းအဲလိုရမယ်ဟုတ်တယ်တစ္ဆာမသိဘဲနဲ့အားထုတ်လို့တော့ဖြင့်မောတာပဲဖြစ်ပါမယ်လို့သူပြောရမှာအဲ့ဒီအတိပိုင်းမှာပြီးတော့ဘယ်လိုပေရန်နဲ့များတိုင်ရမှာလဲဒီလိုမှပြီးလို့အဲလိုဘယ်လိုပေရန်နဲ့မှတိုင်ထွာရမတုံးလို့ဆိုတော့ခုနသူတစ္ဆာဟောချက်ကိုဟုတ်သူရဲ့ဒီအာဘောဂပေါ့ဗျာအရိယတစ္ဆာချက်ရောက်တဲ့အချိန်ထိကိုဖြင့်ဒါကိုနောကျင်နေအောင်သိပလားလို့ဆိုတာကုက္ကတကောအထပ်ထပ်လုပ်ကြည့်လိုက်လို့သိပါတယ်ဒုက္ခတစ္ဆာဆိုတာငါဘာလို့မြင်ပြီလဲသမုဒယတစ္ဆာဆိုတာဘာလို့မြင်ပြီလဲနိရောဓတစ္ဆာဆိုတာဘာလို့မြင်ပြီလဲမဂ္ဂတစ္ဆာဆိုတာဘာလို့မြင်ပြီလဲလို့ဆိုတာမျိုးကုက္ကတကောသိသွားပါတယ်လို့ပြောရမှာပါပြီးတော့ဆန္ဒရှင်းနေတဲ့သဘောရှိတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ဗျာဟုတ်ကဲ့ဗျာဒါလည်းအဲ့လိုပဲဖြစ်ကြမြဲရှိပါတယ်ဖြစ်ကြမြဲရှိတယ်ဆိုတာကျုပ်တို့ဗမာပြည်မှာဘုန်းကြီးတွေထိတ်ခေါက်တယ်နေအများကြီးရှိတယ်နော်အဲ့ဒီအများကြီးဟာအရိယတစ္ဆာတရား၄ပါးတည်းကဒုက္ခကိုလည်းတိလေရောင်ရောင်ပြောတယ်သမုဒိယလည်းတိလေရောင်ရောင်ပြောတယ်မဂ္ဂကိုလည်းပဲတိလေရောင်ရောင်ပြောတယ်အဲ့ဒီတည်းကတပါးသောတစ္ဆာဖြစ်တဲ့နိရောဓလို့ဆိုတဲ့နိဗ္ဗာန်နဲ့ဆက်လို့တော့တိလေရောင်ရောင်ကိုမဖြစ်ဘူးလို့ပြောကြတယ်သုံးပါးပြောရင်သုံးပါးတယောက်တစ်မျိုးပြောတယ်မှန်ပါဆယ်ပါးပြောရင်တော့ဆယ်ပါးဆယ်ယောက်ဆယ်မျိုးပြောမယ်အဲ့တော့သူတို့ဟာဖြင့်အဲ့ဒီနိရောဓတစ္ဆာလို့ဆိုတဲ့နိဗ္ဗာန်ကိုလုံးလုံးကိုသူတို့မသိပါဘူးလို့ဒီလိုပြောရမယ်ပေါ့ဗျာမှန်ပါသူတစ္ဆာတော့မသိဘဲနဲ့အဲ့ဒီတစ္ဆာကိုရအောင်ကျွတ်တော့နေပြီးတော့လုံနေပါတယ်လို့ဆိုတာကိုမသိတာရအောင်လုံနေတာကိုဆက်ပါမလားဆက်ပါတို့တို့ဘုရားကပြောခဲ့တဲ့စကားတစ်ခုရှိတယ်ဇနဗရကလျာဏီလို့ဆိုတဲ့ပြောမစင်းတော့ဘယ်တိုင်းမယ်ဘယ်တိုင်းကြည့်မယ်ပေါ့ဗျာအဲ့ဒီမေကိုငါလိုချင်လိုက်တာလို့သူကနေပြီးတော့စိတ်တစားတစ်ဖြစ်ဖြစ်နေနေတဲ့ဗျာကဲမင်းကလည်းကွာဒီလောက်စိတ်တစားဖြစ်နေမင်းအဲ့ဒီမျိုးသမီးကအရက်ရှည်သလားပုဒ်သလားလို့နေတယ်ငါဘာလို့မသိဘူးကွာလို့ပြောတယ်အသားဖြူသလားမဲသလားလို့ပြောတယ်အဲ့လည်းငါမသိဘူးကွာသူကဘယ်မျိုးဘယ်နွယ်ရတော့ကွာလို့ဆိုတော့အဲ့ဒီမျိုးနွယ်လည်းငါမသိဘူးကွာလို့ပြောတယ်ကဲအဲ့လိုဆိုရင်သူ့ရဲ့ရုပ်ရည်ယူပကားနဲ့အရာအနေအမြင်အမျိုးနွယ်တောင်မသိဘဲနဲ့သူလိုချင်နေတယ်လို့ဆိုတာဒီလူကလူကောင်းအောင်နေမှာသူမတိတဲ့လူကိုသူချစ်နေပါတယ်လို့ဆိုတာဒီနိဗ္ဗာန်လည်းမတိပါပဲနဲ့အရိယတစ္ဆာတရားမတိရင်နိဗ္ဗာန်မတိတာပဲဟုတ်လားပါပဲဒီနိဗ္ဗာန်မတိပါပဲနဲ့သူဒီနိဗ္ဗာန်လိုချင်နေပါတယ်လို့ဆိုတာ